ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေကျောင်းနှုတ်ကပတ်တော်အဖြစ်တူတူကဆင်ကျင်ခွန်အားယူဖို့ရန်အတွက်ယောမအောရာစာခန်းကြီးဆန်းနေအပိုင်ငယ်တည်းညီကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွဲသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားစက္ကတ်ခြင်းတည်းဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဘုရားသခင်ဂရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏။ကျွန်တော်ဒီနှုတ်ကပတ်တော်မှာဘာကိုတွေ့ရလဲဆိုရင်တော့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုတဲ့ဘုရားသခင်ကိုစက္ကတ်ဖို့ဆိုတဲ့အကြောင်းကိုတွေ့ရပါမယ်။တမန်တော်ရှင်ဘောလုကကျွန်တော်တို့ကိုနှိုးဆော်ထားတယ်။ဘုရားသခင်ဂရုဏာတော်ကိုထောက်ထား၍ငါသင်တို့ကိုနှိုးဆော်တယ်အကြောင်းမို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖယားသခင်နှစ်သက်တဲ့လက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုပူဇော်တဲ့သဘောဖြစ်တဲ့မိမိကိုယ်ခန္ဓာကိုဖယားသခင်အားဆက်ကပ်လိုက်ပါဓမ္မဟောင်းမှာဖယားသခင်ကိုရစ်ပူဇော်ခြင်းအဖြစ်ဖယားသခင်ကိုဆက်ကပ်ကြပါတယ်အဲ့ဒါကသိနေတော့ရစ်ဖြစ်ပါတယ်သိုးတွေစိတ်တွေနွားတွေဂျိုးငတ်တွေကိုဖယားသခင်ကိုပူဇော်တယ်ဖယားကိုဆက်ကပ်တယ်ဖယားကိုဝတ်ပြုကိုးကွယ်တယ်အဲ့ဒီရာကသေနေသောရစ်ကောင်ဖြစ်ပါတယ်ဓမ္မသေးပြဉ္ဉတရားသစ်ကာလမှာသခင်ခွတ်တော်အဖင်ကျွန်တော်အသက်တာကိုဘုရားသခင်ကပြဉ္ဉတရားသစ်ကြီးစုတော်ကိုခံစားစေပါတယ်ပြဉ္ဉတရားသစ်ကာလမှာတော့ဘုရားသခင်တောင်းဆိုတဲ့ရာကသေနေသောရစ်မဟုတ်တော့ပါဘူးသိုးတွေနွားတွေစိတ်တွေဂျိုးငတ်တွေမဟုတ်တော့ဘူးကျွန်တော်တို့ရဲ့အသက်တာအသက်ရှင်ခြင်းတစ်ခုလုံးကိုဘုရားသခင်ကတောင်းဆိုတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုတဲ့ဘုရားသခင်အားစက္ကပ်လိုက်ပါအဲ့ဒီအရာကိုဘုရားသခင်ကတောင်းဆိုတယ် living sacrifice လို့ခေါ်တဲ့အသက်ရှင်ခြင်းရစ်ကိုဘုရားကနှစ်သက်တာဖြစ်ပါတယ်ဒါကြောင့်မို့ခြေတော်ညော်စီတိုင်းကျွန်တော်တို့ရဲ့ကိုယ်ခန္ဓာကဘုရားသခင်ကမြေမှုန့်နဲ့ဖန်ဆင်းတာဖြစ်ပါတယ်မြေမှုန့်ကလာတော့ကြောင်းမြေမှုန့်ကိုပြန်အမှဖြစ်ပါတယ်ဒီခန္ဓာကိုယ်ကြီးကသင်ဘလောက်ပဲကောင်းတာတွေကြွေးပါစေသင်ဘလောက်ပဲလှပစွာခြေလိမ်ပြုပြင်ပါစေသင်ဘလောက်ပဲအကောင်းဆုံးအဝတ်အစားတွေအကောင်းဆုံးဖက်နှက်တွေအကောင်းဆုံးအသုံးဆောင်ပစ္စည်းတွေသုံးဆောင်ပါစေတစ်ချိန်မှာကျွန်တော်တို့ရဲ့ရုပ်ခန္ဓာကမြေကြီးတွေကိုပြန်သွားရမှာဖြစ်ပါတယ်မြေမှုန့်ကလာတဲ့ခန္ဓာကိုဖြစ်တယ်မြေကြီးတွေကိုပြန်ရမှာဖြစ်ပါတယ်သို့ရာတွင်သင်လောကမှာအသက်ရှင်စဉ်အပိုင်းခြားကာလလေးမှာဘုရားသခင်ကျွန်တော်တို့ကိုအသက်ရှင်ခွင့်ပေးတဲ့အချိန်ကာလလေးမှာကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုတဲ့ဖယားသခင်ကိုဆက်ကပ်လိုက်ပါလောကမှာအပိုင်းခြားကာလလေးမှာကျွန်တော်တို့ရဲ့ကိုယ်ခန္ဓာမပုတ်ပြက်ခင်မှာမြေကြီးထဲမရောက်ခင်မှာကျွန်တော်တို့ကဖယားသခင်ကိုဆက်ကပ်ပြီးတော့အသက်ရှင်ဖို့ဖယားကအလိုရှိတာဖြစ်ပါတယ်တန်ရှင်ခြင်းအသက်တာနဲ့ဖယားသခင်နှစ်သက်တဲ့အသက်တာနဲ့နေ့စဉ်အသက်ရှင်ခြင်းမှာဖယားသခင်ကိုဆက်ကပ်တော့အသက်တာနဲ့အသက်ရှင်ဖို့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုဖယားသခင်ကိုအတုံပြုခွင့်ပေးလိုက်ပါဖယားကိုပေးအပ်လိုက်ပါဘုရားသခင်ကလူတိုင်းကိုအသုံးပြုခြင်းနဲ့ဖျားရှင်ဖြစ်ပါတယ်ကျွန်တော်တို့အယောက်စီတိုင်းကိုမတူညီတဲ့အစွမ်းအစာတွေပေးထားတယ်မတူညီတဲ့နေပွဲမှာမတူညီတဲ့နေရာတွေမှာဖျားကအသုံးပြုပါတယ်အဓိကကကျွန်တော်တို့ကကိုယ့်ရဲ့ကိုယ်ခန္ဓာကိုကိုယ်ပိုင်စိတ်ကြိုက်အသုံးမပြုဖို့ဖြစ်တယ်ကိုယ်ခန္ဓာကိုယ်ထဲမှာကိုယ်စားကျင်တာစားမယ်ကိုယ်သုံးဆွဲကျင်တဲ့မူရစ်ဆေးဝါးကိုသုံးဆွဲမယ်ကိုယ်ကြည့်ကျင်တာကိုကြည့်မယ်ကိုယ်ကြားကျင်တာကိုကြားမယ်ကိုယ်သွားကျင်တဲ့နေရာကိုသွားမယ်ကျွန်တော်ရဲ့ကိုယ်ခန္ဓာကိုကျွန်တော်တို့ကိုယ်ပိုင်နေနဲ့မလုံဆောင်ပဲနဲ့ဖယားသခင်ကိုပေးလိုက်ပါဖယားသခင်ကိုစက္ကတ်ခြင်း living sacrifice နေနဲ့အသက်ရှင်သောရစ်နေနဲ့အသက်ရှင်ခြင်းဆိုတာကကျွန်တော်ရဲ့ကိုယ်ခန္ဓာကိုဖယားသခင်သုံးပါဆိုပြီးတော့ဖယားသခင်အလိုတော်တိုင်းအသုံးပြုပါဆိုပြီးတော့ဖယားကိုပေးအပ်လိုက်ခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်လောကခဏတာအသက်ရှင်တဲ့အခါမှာအချိန်တန်ရင်မြေကြီးထဲကိုပြန်ရောက်မဲ့ဒီခန္ဓာကိုအသက်ရှင်တဲ့အပိုင်းခြားကာလလေးမှာဖယားသခင်တို့ဆက်ကအသုံးပြုလိုက်ပါဖယားကိုပေးလိုက်ပါဒါကြောင့်မို့သင်ရဲ့ခန္ဓာကိုယ်ကိုသင်စားကျင်တာစားသင်သွားကျင်တာသွားသင်လုပ်ကျင်တာလုပ်သင်နေကျင်တယ်လို့နေပြီးတော့သင်ရဲ့ကိုယ်ခန္ဓာကိုသင်စိတ်ကြိုက်မစီမံလိုက်ပါနဲ့ဖယားသခင်ကိုစီမံခံကွဲခွင့်ပေးလိုက်ပါအတ္တတာတစ်ခုလုံးကိုဖယားလက်ထဲအပ်လိုက်ပါဖယားသခင်လက်ထဲကိုသင်အတ္တတာကိုအပ်နိုင်မယ်ဆိုရင်ဖယားသခင်ကသင်ကိုကြီးမားစွာအသုံးပြုမှာဖြစ်ပါတယ်သင်အသက်ရှင်ရတဲ့အချိန်ကာလအပိုင်းခြားမှာဘုရားသခင်ကသင်အားဖြင့်ကြီးမားသောအလုပ်တွေကိုလုပ်ဆောင်မှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့လောကမှာခဏတာအသက်ရှင်တဲ့အခိုက်အတန့်မှာကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုဘုရားသခင်ထံဆက်ကပ်လိုက်ပါ။ဘုရားကိုပေးလိုက်ပါ။ဘုရားသခင်ကြိုက်တဲ့နေရာမှာအသုံးပြုပါ။ဘုရားသခင်ကြိုက်တယ်လို့ပုံသွင်းပါ။ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုကျွန်တော်တို့စိတ်ကြိုက်စီမံခံကွဲပြီးတော့
နေခြင်းတို့နေလှုပ်ခြင်းတို့မလှုပ်ပဲနဲ့ဖရာသခင်လက်ထဲမှာသာပြီးအပ်လိုက်မယ်ဆိုရင်တော့ဖရာသခင်ကကျွန်တော်တို့ကိုကြီးမားစွာအသုံးပြုမှာဖြစ်ပါတယ်။အချိန်တန်ရင်မြေကြီးထဲရောက်မဲ့ပုပ်ပြတ်တဲ့ရုပ်ခန္ဓာကိုသင်အသက်ရှင်စဉ်အချိန်ခိုက်တန်လေးမှာဖရာသခင်လက်ထဲကိုပြီးအပ်ပြီးတော့အသုံးပြုနိုင်တော်သူဖရာသခင်အတွက်ဆက်ကပ်တော်သူအသီးအသီးဖြစ်စေဖို့အတွက်ဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။